မြန်မာနေရှင်းဘွိုက်စ်ရဲ့နိုင်ငံအရေးတူတာရတဲ့သတင်းဆွေးနွေးအစီအစဉ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီတစ်ပတ်ဆွေးနွေးတော့မယ့်ကောင်းစဉ်လေးတွေကတော့ကိုဗစ် 19 ကာကွယ်ဆေးပြန်လည်ထိုးနှံခြင်းရီဗက်ဆနေးရှင်းအကြောင်းသိကောင်းစရာများရေနောက်ပြီးတော့တုံးတက်နေကြပဲဖြစ်တယ်ကျမတို့ရဲ့ဒီအစ်ရီပေါ့နော်အစ်ရီပါလက်စတိုင်းအရေးကိစ္စအကြောင်းအနေနဲ့ဆွေးနွေးတော့မှာဖြစ်ပါတယ်နောက်ထပ်တစ်ခုကတော့ဆရာဦးမြင့်ခိုင်ရဲ့ ကျောကလက္ခဏာမပြင်းထန်ပေမဲ့လို့ကူးစက်မြင်တာဖြစ်တဲ့အတွက်ကြောင့်မလို့လက်ရှိအချိန်မှာဆိုလို့ရှိရင်တော့ကိုဗစ် 19ကာကွယ်ဆေးတွေကိုလုံလောက်စွာထိုးနှံထားတင်ပါတယ်။ဒါကြောင့်မလို့ဒီလက်တလောပေါ့နော်စိတ်ဝင်စားမှုမြင့်တက်နေတဲ့ကိုဗစ် 19ကိုကာကွယ်ဆေးပြန်လည်ထိုးနှံခြင်းရီဗက်ဆနေးရှင်းကိုဘယ်အချိန်မှာထိုးနှံတင်တယ်လဲဆိုတဲ့အကြောင်းအရာကိုပြောပြသွားမှာပဲဖြစ်ပါတယ်။ဒါကတော့ဘယ်အချိန်မှာထိုးနှံတင်တယ်လဲဆိုလို့ရှိရင်တော့အသက်85နှစ်ကနေပြီးတော့ပေါ့နော်။အသက်85နှစ်အထက်တကြီးရွယ်ဦးတွေပြီးလို့ရှိရင်အသက်50ကျော်ပေါ့နော်အရွယ်ရောဂါအခံလဲရှိနေတဲ့သူတွေပြီးရင်ကိုခံအား မှာဆိုလို့ရှိရင်တော့ဒီကိုဗစ် 19ကာကွယ်ဆေးနောက်ဆုံးထိုးနှံပြီးတဲ့အချိန်မှာစပြီးတော့အနည်းဆုံး6လမှအများဆုံး1နှစ်ကြားထဲမှာထိုးနှံသင့်ပါတယ်။အသက်50ကျော်အရွယ်များရောဂါအခံရှိသူများလူနာများနဲ့ဓာတ်ရိုက်ထိတွေ့ရတဲ့ကျန်းမာရေးဝန်ထမ်းတွေအနေနဲ့နောက်ဆုံးအကြိမ်ထိုးနှံပြီးချိန်ကနေပြီးတော့တစ်နှစ်အကြာမှာပြန်လည်ပြီးတော့ထိုးနှံသင့်ပါတယ်။ဒုတိယအချက်အနေနဲ့ကတော့ ဒီကိုဝင်ဆောင်အမျိုးသမီးတွေမှာရောကိုဗစ် 19ကာကွယ်ဆေးပြန်လည်ထိုးနှံခြင်းရီဗက်ဆနေးရှင်းထိုးနှံဖို့အတွက်လိုအပ်ပါသလားဆိုတဲ့အရာကိုဆွေးနွေးပြပြသွားမှာပဲဖြစ်ပါတယ်။ကိုဝင်ဆောင်အမျိုးသမီးတွေအနေနဲ့ပေါ့နော်ကိုဝင်ဆောင်တဲ့အချိန်မှာတစ်ချိန်ထိုးနှံခြင်းဖြင့်ကိုခံအားကိုပြင့်တင်သင့်ပါတယ်။အနည်းဆုံးတစ်ချိန်တော့ထိုးနှံသင့်တယ်လို့ဆိုထားပါတယ်။တတိယအတစ်ချက်အနေန
ซีหูบ่เนาะทุนแหนตินตะลาสุเรเมกงกูต้องตะไปตามมาเป็ดဖြစ်ပါတယ်ทุนแหนตินมาတယ်บาဖြစ်လို့လဲဆိုတော့ယောဂဘူဖြစ်ပွားပြီးတဲ့သူတွေမှာခန္ဓာကိုယ်ကနေပြီးတော့มาထွက်တဲ့ကိုယ်ခံအားတွေရှိနေပြီးဖြစ်တာအကြောင်းမလို့ပြပကာကွယ်ဆေးတွေလည်းထပ်မံထုံးနိုင်ခြင်းဖြင့် ပေါ့เนาะဒီမျိုးဆက်ကိုခံအားကိုစနစ်ကိုရရှိနိုင်စေမှာလည်းဖြစ်ပါတယ်ဆရာတို့တစ်ချက်အနေနဲ့ကတော့ဒီကိုဗစ်19ကာကွယ်ဆေးပြန်လည်ထိုးနှံခြင်း ကာကွယ်ဆေးအမျိုးအစားအသစ်တွေကိုထိုးနှံနိုင်ပြီးတော့ကျန်းမာရေးအတွက်စိုးရိမ်စရာမရှိပါဘူး။ကမ္ဘာ့ကျန်းမာရေးအဖွဲ့အစည်းရဲ့ထုတ်ပြန်ချက်အရကာကွယ်ဆေးထိုးနှံသူအများစုမှာဆိုလို့ရှိရင်တော့အမျိုးအစားမတူညီတဲ့ကာကွယ်ဆေးတွေကိုထိုးနှံခြင်းဖြင့်ပုံမှန်ကောင်းမွန်တဲ့ခုခံအားစနစ်ကိုတွေ့ရှိရကြောင်းကိုလည်းပဲဖော်ပြထားပါတယ်။နောက်ထပ်ဒီဇင်ဘာတစ်ချက်အနေနဲ့ကတော့ ကိုဗစ်19ကာကွယ်ဆေးပြန်လည်ထိုးနှံခြင်းရီဗာဆနေးရှင်းပြုလုပ်လိုက်တယ်ဆိုလို့ရှိရင်ကိုဗစ်19ရောဂါမကူးဆက်နိုင်အောင်လို့ကာကွယ်နိုင်ပြီလားဆိုတဲ့မိကုန်ဖြစ်ပါတယ်။ဒီမိကုန်မှာဆိုလို့ရှိရင်တော့အထူးသတိပြုရမယ့်အချက်ကတော့လက်တလောထွက်ရှိထားပြီးဖြစ်တယ်ပေါ့နော်ကာကွယ်ဆေးတွေဟာဆိုလို့ရှိရင်ရောဂါမဖြစ်ပွားရန်အတွက်ကို 100% ကာကွယ်နိုင်ခြင်းမရှိကြောင်းဖော်ပြထားပြီးသားဖြစ်ပါတယ်။သို့ပါတော့လည်းပဲဒီရောဂါကူးစက်နေတဲ့အချိန်မှာပေါ့နော်ကာကွယ်ဆေးမထိုးထားတဲ့သူတွေနဲ့နှိုင်းရှင်မယ်ဆိုလို့ရှိရင်တော့ရောဂါလက္ခဏာတွေကပြင်းထန်မှုနည်းပါးမှာဖြစ်ပါတယ်။ဆေးရုံစည်းကမ်းတို့တက်ရောက်ပြီးတော့အရေးပေါ်ကုသမှုခံယူရခြင်းတွေလည်းပဲလျှော့ချပေးနိုင်မှာဖြစ်တဲ့အတွက်ကြောင့်မလို့ဆေးကိုထပ်မံပြီးတော့ထိုးနှံသင့်ပ
ကာကွယ်ဆေးတစ်ချိန်မှမထိုးဘူးသေးတဲ့သူတွေအနေနဲ့ပေါ့နော်လက်ရှိအချိန်မှာဆိုလို့ရှိရင်တော့ကာကွယ်ဆေးအမျိုးအစားတစ်မျိုးကိုပြည့်စုံစွာထိုးနှံထားတဲ့ပါတယ်
လက်ရှိအချိန်မှာထွက်ပေါ်နေတဲ့မျိုးကွဲများအတွက်ပေါ့နော်ကာကွယ်ဆေးအမျိုးအစားအသစ်များကိုလည်းပဲထုတ်လုပ်ဖို့အတွက်ကိုပြင်ဆင်လျက်ရှိနေတာမလို့ကျန်းမာရေးသတင်းအချက်အလက်များကိုအမြဲတမ်းစောင့်ကြည့်ဖို့လိုအတွက်လည်းလိုအပ်ပါတယ်။ကိုဗစ်-19ကာကွယ်ဆေးပြန်လည်ထိုးနှံခြင်း နောက်ဆုံးထိုးနှံထားတဲ့ကာကွယ်ဆေးထိုးနှံပြီးတဲ့အချိန်ကနေပြီးတော့အနည်းဆုံး10ပတ်အကြာမှာပြန်လည်ထိုးနှံနိုင်ပါတယ်။ လူကြီးမိဘများအသက်၄နှစ်အောက်ကလေးငယ်များနဲ့ကိုခန့်အားစနစ်နဲပါတဲ့သူတွေအနေနဲ့ကတော့ကာကွယ်ဆေးအသစ်များကိုအနည်းဆုံးတစ်ကြိမ်ထိုးနှံထားသင့်ပါတယ်။အသက်၅နှစ်နဲ့အထက်မြည်သူမဆိုကိုဗစ်ရောဂါကာကွယ်ဆေးအသစ်တွေကိုတစ်ကြိမ်ထိုးနှံထားသင့်ပါတယ်။တတမအချက်အနေနဲ့ကတော့ဒါလက်ရှိပြင်ဆင်နေတဲ့ပေါ့နော်ကိုဗစ်ကာကွယ်ဆေးအသစ်ကဘာတွေထူးခြားမလဲဆိုတော့မိကုန်းမဲ့ဖြစ်ပ
Gagwe, Nimbo, a drago, being sent Tajim. Yoga, Bumarigo, Dan Ubono, Kanai, Bushi Jim. Omicron, XBB, 1.5. Subvariants, a drabono, Udi, Bido, Tolo, Nide, the EG, Fine, PA2, AD, Adrela, Bumu, Bono, Gagwe, Mubi, 19. Bido, a third UMU, 2.19. Center of Diseases Control and Prevention CDC ကနေပြီးတော့လည်းဒီ2021ခုနှစ်မှာလည်းပဲထပ်မှန်ပြီးတော့ထုတ်ပြန်ထားတာကိုလည်းတွေ့ရပါတယ်။နောက်ထပ်ပေါ့နော်အဲကျွန်မရဲ့ဝင်ကြီးဌာနရဲ့ဇန်နဝါရီလ10ရက်နေ့ဒီခုနှစ်မှာလည်းပဲထပ်မှန်ပြီးတော့ထုတ်ပြန်ထားတာကိုလည်းတွေ့ရတဲ့အတွက်ကြောင့်မလို့အထူးသတိပြုစေချင်ပါတယ်။ထပ်မှန်ပြီးတော့ American Nangan Jai Winji, Pyo Yi Sukwen Shidu,
Jungga biga lebe, jinu sai sura, papa dente, pionde, piotite, sagalom hotelumu, digesama, the sine lo, loa meyongi down, machapi tabare. Down Africa, Nangaye, Loya Drigu, the bomber to bulu, you gain Nangazai, Winji, David Gamranga lebe, piopare. Lumu don't be a yaujango, dea, suesu, chedrigu, is riga, pimpinta, yinsu tabido, tunang and tari apo, kuga and gagwen nijinda, pitelu, sinji bibare. ဒီအစ္စရေးရဲ့တောင်ပိုင်းကိုအမှတ်မတင်ဝင်ရောက်တိုက်ခိုက်ခဲ့တဲ့အတွက်လူပေါင်း1200သေဆုံးခဲ့ပြီးတော့လူ200500ကျန်ကိုတစားကန်အဖြစ်ဖမ်းဆီးခေါ်ဆောင်သွားခဲ့တယ်လို့လည်းပဲပြောပါတယ်။ဟာမတ်စ်နဲ့တခြားအုပ်စုတွေကဂျူးတွေကိုအစုလိုက်အပြုံလိုက်တပ်ဖြတ်ပြီးတော့အနည်းဖြတ်ချိန်မုံမယ်လို့ပုံပွင့်လင်းလင်းဆက်လက်ပြောဆိုနေကြမှာအစ္စရေးကဂျီနိုဆိုက်ကျူးလွန်ကြောင်းဆွဆဲနေခြင်
ဒီနေ့ကတော့ဒီဘက်ကနေပြီးတော့ဒီဆုံးခဲ့ရတယ်လို့ဂါဇာကျမ်းမာရေးဝန်ကြီးဌာနကနေပြီးတော့ပြောပါတယ်။အဲ့ဒီအခြေအတွေဟာတိုက်ပွဲဝင်သူတွေနဲ့အရဲသားတွေရဲ့ဈာမှာခွဲခြားပြောဆိုဖို့ခက်ခဲနေပြီးတော့တေဆုံးသူတွေရဲ့၃ပုံ၂ပုံကျော်ဟာအမျိုးသမီးတွေနဲ့ကလေးငယ်တွေဖြစ်ကြောင်းသိရပါတယ်။ ဣသရေလ၄ချောင်းတိုက်ခိုက်မှုတဲ့တင်ကားရီဟာဆိုရင်သူတို့ရဲ့ပြစ်ခတ်မှုတွေကြောင့်မလို့ဂါဇာမြောက်ပိုင်းနေရာအများစုဟာဆိုရင်အသက်ရှင်နေသူတွေကင်းမဲ့ခဲ့တဲ့တုတ်တန်တစားပြင်အဖြစ်ကိုပြောင်းသွားခဲ့ရပါတယ်။တာအာဖရိကနိုင်ငံဟာဟာမတ်စ်တို့ရဲ့အော်တိုဘာလ9ရက်နေ့တိုက်ခိုက်မှုကိုရှုတ်ချပေမဲ့ဣသရေလတုံ့ပြန်မှုကိုလည်းတရားမျှတခြင်းမရှိကြောင်းစောတကားတက်ခဲ့ပါတယ်။ ဣသရေလကိုထောက်ခံကြောင်းတောက်ကြတဲ့ဂျာနာပွဲပြီးဆုံးချိန်ဂျာမနီရဲ့ဂျင်ညာချက်ဟာဆိုလို့ရှိရင်တော့နာဇီတို့ရဲ့ဥရောပတခွင်ဂျူးပေါင်း6တန်းကိုအစုလိုက်အပြုံလိုက်တပ်ဖြတ်ခဲ့တဲ့တမိုင်းတစ်ခွေဖြစ်ရမှန်ကိုသတိရစေခဲ့ပါတယ်။ ဣသရေလဆိုလို့ရှိရင်တော့သူ့ကိုယ်သူခုခံကာကွယ်နေတယ်လို့ဂျာမနီအစိုးရပြောရေးဆိုခွင့်ရှိသူကနေပြီးတော့မှတ်ချက်ပေးပြောကြားခဲ့ပါတယ်။ဒုတိယကမ္ဘာစစ်အပြီးကုလသမဂ္ဂပေါ်ပေါက်လာတဲ့အခါမှာဆိုလို့ရှိရင်တော့အဖွဲ့ဝင်နိုင်ငံများအနေနဲ့လူအခွင့်အရေးကိုလေးစားလိုက်နာပြီးတော့လူမျိုးသုံးပြုတ်မှုဆိုင်ရာရာဇဝတ်မှုတွေကိုတားဆီးဖို့လို့အတွက်ကိုထောင်ကိုက၄၈ခုနှစ်နိုင်ငံတကာဂျီနို
German Federal Nine and Nene, Israel Aboma, Susue Jedia, Loma, a chimney machine, a soap, a pine, Sanjinja, a cook a summer solution, or Israel goza yedibo, a tigo, Giu Tari Lulebe, Piovari. A poor way, Nasa Conanang and Barret, Uyoba the Maga, young and Nene, a cook a mugo, ICJ Tama, Dimjaguin, Shide Luda, Piobe Melu, Pelu Yedide Surago. The nine engine like top of your sojin, Mabuja Babu. You a poor when Muslim and Yazu, Durigi, nine and the nine and Dega Dali, and then trap or Yabido, the Israel boy show charge out. Sosweyade, a cool Gesa a drago, and then Buse, Saya Sarenigo, PMLU, the Durigi nine and the nine and Dega Dali, so bad. Bigger Laga, down Africa, Ganibio, didn't drink it at Pugulu Dishinja, Tauka Yama, OIC call, Islamic. Bong, Song Yu Yi, a Pueha, so you know, but Tama Uzo, a Puemia, Tema, Dakup Yabari. Oinsima, Iran, Iran, sorry, Arivia, Gadane, Ijidu, Abawi, a Puewing Gaza, Konanangane, Puezi Tavido, sorry, Arivia, ma, Tana joke Dishibari. Oinsi, eh, a say a by Alon Niba, ma, solution, or in a gongzong pite, a Puewing Nessan and Lange, Shibido, Gairo, a chase, I are a Puejo Galebe, down Africa, ye, a Yu, Song Yamugu. Gesa Yodigulebe, Taukamare, down Africa Ha Solution, no. Are Gababin Bagani, Taukamu, a Togo, Yahu Kayama, Namibia, Pakistan, Malaysia, and Indonesia Rugale, Taukanjan, Popiake Jabari. ICJ, Dayayo, Israel, Aboma, Lumio, Dom
Pumujang, Suswe, Muma Solusheno, Deo, Reshada, Macaben, India, Lu, Shenwa, Tundesa, Nangan, Gigale, Benitani, Dajamalu, Ayasia, think machine labau. And now also Mahote, Nangan Giri, and Nine, down Africa, Ye, Joban Muma, Arane, Israel, Jama, Druye, Yeti Mugu. ထုတ်ဖို့ပြောဆိုခြင်းအပြင်ဒေသတွင်းသူတို့ရဲ့ဆက်ဆံရေးနောက်ပြန်ဆုတ်သွားမှာကိုအထူးသတိထားနေပုံလေးပဲရပါတယ်။အိန္ဒိယရဲ့နိုင်ငံသားရေးပေါ်လစီအရပါလက်စတိုင်းအရေးကိုတမိုင်းဆောင်အရထောက်ခံခဲ့ပေမဲ့လို့ဟာမတ်စ်တို့တိုက်ခိုက်ခြင်းကိုအကြမ်းဖက်မှုလို့ဝင်ကြီးချုပ်နာရင်ဂျာမိုဒီကနေပြီးတော့သတ်မှတ်ပြီးတော့အစ္စရေးဘက်ကယက်တီကြောင့်လူသေရှင်ကြောင့်ပြောဆိုခဲ့တဲ့ပထမဦးဆ
ဆွေးကြက်ကိုထောက်ခံပါတယ်ဒါပေမဲ့ကမ္ဘာတရားရုံးမကလို့ဘယ်သူကပဲဖြစ်စေအစ္စရေးနဲ့ဟာမတ်စစ်ပွဲကိုတော့ရက်တက်နိုင်မှာမဟုတ်ဘူးလို့အစ္စရေးဝင်ကြီးချုပ်ဘင်ဂျမင်နေတန်ယာဟူကနေပြီးတော့ပြောပါတယ်သူပြောသလိုပဲယူကရိန်းကျူးကျော်မှုကိုရက်တန့်ဖို့အတွက်ကိုလွန်ခဲ့တဲ့နှစ်နှစ်နီးပါးခန့်ကပေါ့နော်အဲဒီကမ္ဘာတရားရုံးရဲ့အမိန့်ကိုရုရှားနိုင်ငံကနာခံခြင်းမရှိခဲ့
ဒီအရှိမာပေါ့နော်ကိုဗစ်19အတွက်ကိုလည်းပဲကာကွယ်ဆေးတွေထပ်မံထိုးဖို့အတွက်ကိုဒါဒီဘေးပြီးသွားပြီပြီးတော့နောက်ထပ်လဲပဲပေါ့နော်ဒီနိုင်ငံရေးနဲ့ပတ်သက်ပြီးတော့လည်းသူများနိုင်ငံတွေရဲ့ဖြစ်ပျက်နေတဲ့အကြောင်းအရာတွေကိုလည်းပြောပြပြီးသွားပြီဆိုတော့နောက်ဆုံးအနေနဲ့ကတော့ဒါဒီအရှိမာပေါ့နော်ကိုဗစ်19အတွက်ကိုလည်းပဲကာကွယ်ဆေးတွေထပ်မံထိုးဖို့အတွက်ကိုဒါဒီဘေးပြီးသွားပြ
So we ought to come out through a down so cable wabu. Tamisara carima solution lebe. Through jade hine saniara down mabono. Tamimisaya did it, the mirishini the solution. Maro down majaipu. Daro, massage muso be a new solution jabare. Arago, myoji jabane. Papulasuro. A there you a gilabi solution. A saharaga puvido lu alabare. Dazamulu a mere. Tao, you know, I may take by Lupio and Amabebono. A young guy may make a cool majito woo, so we are pretty yellow beer, Amabe, Mibari, and you solely shijabai. Dazamlo, Dada beer in it, three tabu or chijaba, Pablo Lesro, Goye, Gizar Amabe, the shed tabat la dreamar Amabe to Pajaita Lesura, one or lava and dreamar Amabe, Gualila Nanjadiabe, Dazamlo, Gumiba Pajaita Lesure, Yari, Gumiba Lumio. Nitimbu Murayu, take the lay, Pelusa, take the lesser abono, Nebam Yamyazo, a two nilagate, Jamaru Kuranga, the tatemu luabare. Tatami dying abono, the name mesura, solution mono, the name mesura tago, tigu, titinelu, Timmy Usami bare, Tazamulu, the rumajibu solution, and so that you like Jabba. Pure tema solution, eh? Pure yadi netted or a sasa, ere temasole, ere yadi netted or a sasari, oh, Tatami dying on it, a light the tea, juna, who drago juzaji Jabba. Through down so ma, go on, if you are Juya Missouri Bono, Viva Jesu. Alumu, through down so Kajarma go jume. So that solution, not Viva Jesu, go on, not either the massacre, Yalija, Mamma Hobau, Bajamless solution, no bono, through a go ye, me body, go ye, me by Sura Teddy, me by ye, Lupilabi Sura Nebono, through Riga, oh, de the Tadama, go ye, the Tadama. Pama down so mamma Holubale. Through her solution, mono, see why ye may be late, the other miri ye bono, da. Miba Miba Nyanebo, Tata Miru, Miku, we are sat down near a Mibari address solution. Poo, we look you side beja, Papu Lesser, hung out the media, Mapile Boosu and Saint Netruma. Bama good room, Poo, we are Dina, Mapile, Tata Mira, Mabedru, Passage in the production, Mapiosuro, Mapile, Tata Media, Mibari solution. Poo, we are around Tata Miu, Madame Sujaba, Tajamalo, Mapile, Tata Media, Chickham solution, Koya Miba, Poo, we look you side the Mare.
ပြီးတော့ကိုငငယ်ငါပေါ့နော်မိဘတွေကအဆင်ပြေပြေမပြေပြေပေါ့နော်အားမနာတိုင်းကိုကပူစားတယ်တောင်းစားတောင်းတောင်းနေဘဝလိုချင်တဲ့ဒီဟာကျွန်တော်အဲ့လိုမျိုးဖြစ်ခဲ့ပေမဲ့လို့ဒီသားသမီးတွေအဆင်မပြေဘူးဆိုလို့ရှိရင်မိဘတွေကအားနာတတ်တယ်ဆိုတာကိုအမြဲတတိရှိကြမှာဖြစ်ပါတယ်ဘာလို့လဲဆိုတော့မိဘတွေကတောင်းတောင်းတော့ပြောလို့မရှိဘူးဒါပေမဲ့ဒါသူဒါလေးလိုချင်တယ်လို့ပြောလိုက်တာသူတကယ်လို
ကျမဆိုလို့အဲ့လိုပဲပေါ့နော်ဒါမိဘတွေရပါတယ်ဆိုပြီးတော့ပေါ့နော်အဲ့လိုမျိုးလိလူရှုမိတာလေးတွေရှိတယ်ပေါ့နော်အခုတော့ပြန်ပြီးပြင်ဆင်ရမှာပဲဖြစ်ပါတယ်ဒီပြေလေတဲ့ပေါ့နော်မိဘတွေကလည်းပဲတာသမီတွေရဲ့တိတက်မှုအမြင်မျှော်လင့်နေတယ်ဆိုတာသတိရပါတယ်တချို့တွေကမိဘကမပြေလဲလို့တာသမီစီကမျှော်လင့်တာတချို့တွေကြတော့ပြေလေတယ်မိဘဒါပေမဲ့သူတာသမီစီကနေပြီးတော့ဘာသူကတော့မတားမှုဒါပေမဲ
ပြီးတော့ဒီပေါ့နော်ငငယ်တုန်းကမိဘပြေးလည်နေတာပဲဆိုပြီးတော့လည်းပြင်မထားကြပါနဲ့တဲ့နော်ပြီးတော့ဒီပေါ့နော်ငငယ်တုန်းကဆိုလို့ရှိရင်တာသမီးချင်းရှင်လို့ရှိလို့ရှိရင်တာသမီးချင်းမျက်နှာငငယ်ကြရအောင်လို့ဆိုပြီးတော့မိဘတွေကနေပြီးတော့ဖြည့်ဆည်းပေးခဲ့ကြတယ်မိဘတွေကမိဘတွေကိုပေါ့နော်ကိုကိုမိခိုးတဲ့အချိန်ကြမှာမိဘချင်းရှင်လာတဲ့ခါကြလို့ရှိရင်ကိုယ့်ရဲ့မိဘကမျက်နှာငယ်ရမယ
ကိုအပ်တဲ့လိုအပ်ချက်တွေကိုအမြဲတမ်းစောင့်ကြည့်ပါစဉ်းစားပါသူတို့ပြောလာမှာမဟုတ်ဘဲနဲ့ကိုကိုယ်တိုင်စောင့်ကြည့်ပြီးတော့မှလေ့လာပြီးတော့မှဖြည့်ဆည်းပေးပါသူတို့လိုအပ်တာလေးတွေကိုသူတို့ပြောတဲ့စကားတွေကိုမယုံနဲ့သူတို့ကမလိုအပ်ဖို့ရပါတယ်ဆိုပြီးတော့ပြောနေလဲပဲကိုကဟိုကိုမိဘပြင်းလဲနေလဲပဲကိုကဖြည့်ဆည်းပေးဘာဖြစ်လို့လဲဆိုတော့သူကတိတက်မှုလိုချင်တာဖြစ်တဲ့အတွက် အဲ့ဒါကြောင့်မလို့သူတို့ရဲ့ပြောတဲ့စကားတွေကိုမယုံကြပါနဲ့ဆိုပြီးတော့ပေါ့နော်ဒီကောင်စင်လေးကိုပေးထားပြီးတော့ဆရာဦးမြခင်ကမိဘတွေကိုဂရုစိုက်ဖို့အတွက်ကိုဒီဆောင်းပါးလေးရနေပြီးတော့တိုက်တွန်းထားတာပဲဖြစ်ပါတယ်ရှင်ကျမတို့ရဲ့ဒီမြန်မာနေရှင်ဘွိုက်ရဲ့နိုင်ငံအရေးတူတာရတဲ့သတင်းစနစ်အစီအစဉ်ကနေပြီးတော့နှုတ်ဆက်လိုက်ပါတယ်ရှင်အားလုံးကျေးဇူးတင်ပါတယ်ရှင်မြန်မာနေရှင်